မအောင်မယုံလာပါဒါဆိုမအောင်မမင်းမယ်မောင်နှမလက်ထပ်ပြီးရဘယ်လောက်ရှိပြီလဲ3လမောင်နှမယူပြီးရရောဘယ်လောက်ရှိပြီလဲ3လရှိပြီလေမောင်နှမရဲ့အိမ်အောင်တက်တန်းရောဘယ်လောက်ရှိပြီလဲ3လလေကဲအားလုံးပေါင်းတော့ဘယ်နှလားလဲအားလုံးပေါင်းလိုက်တော့တန်းတန်းနဲ့ပတ်နေနေရဲ့အေးဟုတ်လားအဲ့ဆိုလို့ပြီးရောအားလုံးမင်္ဂလာပါအရှင်ဦးဆိုတာကျွန်တော်နေ့စဉ်ပြောနေကြတဲ့စကားလေးတိုင်းပါပဲကျွန်တော်ရဲ့ channel ရဲ့တင်ပြမဗီဒီယိုလေးကိုကြည့်ရှုအားပေးနေတယောက်ချင်းစီတယောက်ချင်းစီတောင်းကျွန်တော်ကျေးဇူးပါလို့ဒီနေ့နဲ့ထပ်တလဲလည်းပြောချင်ပါတယ်အထူးထူးလို့မရှိပါဘူးကျွန်တော်ရဲ့ channel ရဲ့အားလုံးတည်တဲ့အတိုင်းပဲနိုင်ငံရေးလေးနဲ့ဟာတဗီဒီယိုလေးကိုကျွန်တော်ရောပြီးတော့ reaction လုပ်ပြီးတော့နေ့စဉ်9နိုင်နေ10နိုင်ကြမှာကျွန်တော်တင်ဆက်ပေးနေပါတယ်ဒီနေ့စင်ကောဖြစ်တဲ့တဲ့တွေကိုကျွန်တော် film မှာတွေ့လိုက်တယ်ဗျဒီ ARV တိုင်းကြုံပြုံမြို့နယ်လှေဆွဲကျွော်မှာကျွန်တော်တို့စက္ကလုံတမနဲ့ဒီနေ့ကြာရှုံးခဲ့ပါတယ်ကျွန်တော်ကလည်း ARV သားပါကျွန်တော်တော့ဆင်ကုန်းဖြစ်ရပါတယ်ကျွန်တော်ဒီနားနေဆူတောင်းပြပါတယ်ကျွန်တော်တို့မြန်မာပြည်အမြန်ဆုံးငင်းချမ်းအေးချမ်းပါစေအရေးတော်မူလာအောင်ပါနေပါပြီကျွန်တော်ရဲ့ channel ကိုကြည့်ရှုနေတဲ့သူတွေအပြင်မြန်မာပြည်သူပြည်သားတွေအားလုံးကျမ်းမာချမ်းသာကြပါစေဆက်ဆက်ရယူဆကြပါကဲကျွန်တော်ဒီနေ့ blog reaction လုပ်သွားမယ်ဆိုတော့ကျွန်တော်အတူကြည့်လိုက်ကြရအောင် let's go မောင်ကျွန်တော်ရမ်းချစ်တယ်ကျွန်တော်ပြန်ရှင်းနိုင်လားမဖြစ်နိုင်တဲ့ဟာကိုအတင်းဆုံးလုပ်ချင်တာနေနဲ့မင်းအောင်လိုက်ပဲရှိတယ်ငါနဲ့ဝဝေးနေစမ်းပါအခင်းနေတာဘာလို့ဒီမှာငင်းငောင်းမသွားပြောဟာကိုရင်ကြီးဖက်နော်ဘာလျှော့တော့လို့မရဘူးမောင်ပါချင်ဟာဦးရိုးနဲ့ချိန်လိုက်ပါနော်ကျွန်တော်ဒီဘက်ဗီဒီယိုတွေကိုကျွန်တော်ရဲ့ channel မှာနေ့စဉ်ထည့်ပေးတာသူပြောတဲ့စကားလုံးလေးတွေနိုင်ငံရေးအကြောင်းလေးတွေနည်းနည်းထိထိမိမိလေးရှိတော့ပါရေးလဲရေးရပါတယ်ကဲဒီနေ့လဲသူဘလို့မမေးတက်ကို What ဒီနေ့သူဘလို့မမေးတက်ကိုဖေလို့မမောင်လို့မစပတ်ပြဲမမမေးတက်ပေါ့နော်လိုင်းအောင်မခက်သားနဲ့မမေးတက်ပေါ့မမေးတက်ကိုသူဘလို့တွေစကားလုံးတွေထည့်မယ်ဆိုတော့ကျွန်တော်အတူကြည့်အောင်ရိုင်းနာလေးနဲ့ပါသွားခင်ကျွန်တော်ကြိုပြီးတော့တောင်းပါထားပါလေသူ့မေမေတက်လို့ခေါ်ရမယ်တဲ့ရုပ်ကလူဥငုံထားတဲ့ဘလူးမကြီးဖုံးပေ9000တန်ကတ်ကောက်ရလို့ပျော်နေတဲ့စောက်ခွက်နဲ့မေမေတက်တော့မရဘူးဂျပန်ကရုံးနဲ့ပေးစားလိုက်လက်ဘလူးစီပါဆွဲပါမယ်တဘောပေါ့ကျွန်တော်ရဲ့ဒီ3မိနစ်စာဗီဒီယိုလေးကအခုလက်တလို့မှဖွင့်နေတဲ့တချို့ချောင်းတွေကိုဒီတချို့ချောင်းတွေပုံစံလေးပေါ့နော်စာကတင်ကားထဲမှာလည်းစာတင်မဲ့လို့မရှိဘူးတင်ခြင်းနဲ့ဆရာမတင်ခြင်းဆိုတဲ့ချောင်းသားတွေကလည်းဖြစ်ရှင်တယ်လို့ဖြစ်ပုံစံလေးကိုဟာတာလေးနဲ့သူတို့ကျေဆောင်လာတော့ပါကဲကျွန်တော်တို့ကြည့်အောင်ဗျာအထက်မှာဘူဇာတနာဆွဲနေတယ်ဟာမေလာမဆေယအေးထာဂျေဇူးတော်ရဲ့ဆေယမမဆက်တဲ့အတိုင်းကိုကြည့်လိုက်အောင်ဂျေဇူးတင်ပါတဲ့ဆေယမတွေပါဟမ်ပြမရှိမှာစသည်နေလုတ်ချင်လုံတော့ဟာဒီမှာမြားဒီကွက်လက်နေရာမှာမဖြစ်ရဘူးပြောမြောက်တော့ဟုတ်လားဟိုစာရင်းနေတော့ဟာခေလူမီယိုစင်လာစမှာမနေခာမနေရငါတင်ပေးလိုက်တယ်တစ်တော့တင်ရစားနားတော့နားတော့ခန်းနေတာကျောပြလိုက်။အဲလေးမရပြန်ဘူးပေါ့။ဟဲ့ပေါ့ဆရာမပြောတော့တာမနေ့ကတင်းနေတက်တုတ်တင်းရမ်းစားတယ်အခန်းတက်တယ်။ပြကြည့်အောင်။ဟဲ့နှာခေါင်းမလက်ကလေး။နေလား။ဟုတ်ဟုတ်ရှောင်း။ဘာမ။မင်းမိဘဇူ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 မိဘအကားစုမြောင်းမြောင်းမိဘဇူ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 ပါဆရာမ။အေးတော်တော်ဒါသာမမရဟမ်သူရရစာရနေမရအေးနေ့ဦးမှာနောက်ဆုံးတစ်ခုပဲတစ်တော့အခန်းနှစ်ကကခုံမတက်ကတယ်တော့အခန်းနှစ်ကနော်ကတယ်ကတယ်ရရချောင်းစီနေမပြင်းနေရပါဟမ်ဟုတ်ပြီနော်တက်တယ်တက်တယ်တက်တယ်အကန်းလိုက်ကတော့ကပြောတယ်ချစ်ချစ်အောင်
ပါရဲ့နော်အဲ့လိုစာသင်ကျမ်းကိုကျွန်တော်ပတ်သက်ခြင်းမြန်မာပြည်ရဲ့အချိန်မှာသူမပြန်ရတော့ဘူးမြန်မာကချက်နေတယ်ကျွန်တော်တို့ပေါ်ကြတာမိပန်းဇူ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 းဆိုတာဆမ်မတာဘာပြန်လဲအေးဆုံးမိပန်းဇူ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 းငိုရမိုင်းနေမိပန်းဘာကောင်းဆုံးတာဘာမိပန်းအချက်ရှုံးတော့အနေထားကာလာဒီဇိုင်းကိုလည်းနော်ကာလာဆမ်မောနဲ့ကြောင်းတာလည်းလုံးဝဟုတ်တယ်ဆာယာဘီဆိုတော့ဒီနေ့ဆီယမ်မတ်နေထားတဲ့ရိုမီယိုစိတ်ကောင်းစိတ်ပြည်နေမှာအကရဲ့တချင်းဆီယမ်မတ်နေနေดูกันเนาะโอเคเจเจอ๋อจําอะไรดูกันอะไรเนาะโอเคเนาะอ่ะเช็คชัวร์เนาะอันนี้ถ้ากล่าวကျွန်တော်ရေးရတဲ့ဦးရနားနေတယ်ကဲဆက်ကြည့်အောင်ပြန်တော့တော့မာမာနဲ့မောင်လက်တက်ထားတာသုံးလပဲရှိသေးတယ်ဘလို့ဖြစ်ပြီးမမကိုယ်ဝင်ရှိနေတာလဲဘူးမောင်ဘလို့စကားပြောလိုက်တာလဲမောင်မယုံလားလားဒါဆိုမောင်ကမမင်းမင်းမောင်နဲ့မလက်ထပ်ပြီးတာဘယ်လောက်ရှိပြီလဲသုံးလမောင်နဲ့မယူပြီးရောဘယ်လောက်ရှိပြီလဲသုံးလရှိပြီလေမောင်နဲ့မရဲ့အိမ်အောင်တတ်တာရောဘယ်လောက်ရှိပြီလဲသုံးလားဒီကဲအားလုံးပေါင်းတော့ဘယ်နှလားလဲအားလုံးပေါင်းလိုက်တော့အဲ့နဲ့ပတ်နေနေရအေးဟုတ်လားအဲ့ဆိုလို့ပြီးရမယုံမကျော်ရအလုပ်ပဲနောက်ဖြစ်ချင်းလဲကံပါလိုက်ရင်နှလုံးသားကိုပတ်တယ်ရှိနေဟာတချက်ရှုံးတာရောအကြည့်တွေအတက်နော်ဟာဒီလိုဒီကိုအားပေးပါလားကျွန်တော်ပြောပါတယ်ဂျင်းချဲယူလို့အင်းကတချင်းနဲ့ထိုင်းတချင်းနဲ့ပေါင်းဆက်လိုက်တော့ဟာအဲ့ဒါရိုင်းတော့လေးပါရင်ကျွန်တော်တောင်းလို့ထားပါတယ်ဒီစီရောင်ဘယ်စီကရဲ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 ခုနကကူစာစုံတဲ့လူကအချစ်ပဲခါအတင်းရောကိုတိပဲနော်အရန်ချစ်တယ်အရန်ယူပြမယ်ယောက်ျားပြောင်းပြန်ပြောင်းကိုတိတွေပဲအတင်းနဲ့တော့ပုံမှန်905ပဲညင်ညီွားဘာပဲညင်ညီတခါဆဲတော့ရုပ်ကနေလူတော့တာမသိဘူးရဟမ်အဲ့ဒါဘာလို့ကြောက်မှာလီကိုကြောက်ဆဲတော့လေရုပ်ကဟဲ့လေအညာဆဲပြီပါတော့ကျွန်တော်ပြောရတော့တတိယနဲ့အချိန်ရတိုင်း5မိနစ်တခါဆဲပြီပါကဲခုတစ်ခေါက်လာမယ့်ဟာလေးရတော့ဒီဓာတ်ပုံလေးတွေကြည့်ပြီးကျွန်တော်တို့ခွေးမယ်နော်ဓာတ်ပုံလေးနဲ့တို့ရဲ့ဓာတ်ပုံမှာရှိတဲ့ caption လေးတွေကိုဖတ်ပြီးတော့အသေးခွေးရတယ်အများကြီးပို့ငါးဝချက်ပို့လာပါကဲကျွန်တော်တို့ကြည့်လိုက်အောင်ထောက်ချင်တယ်ဒါလေးမျက်နှာကိုထောက်ပါတယ်အမှန်မဟာလာတီဗီဦးတဲ့တိလိုက်ရတော့အကားရောခုနေကြည့်နော်ချက်စရာလေးအိတ်နေတာဝင်းဒဲထွက်တဲ့တိုင်ရပါလိုက်တကားမမအတွက်ပါဖေးရတယ်ကျော်ရီကိုပတ်တယ်နော်ဘုံကြီးရှိမှာတော့မမရှိမှာဖရားလည်းမရှောင်းမိမိမှာအယုံဖြစ်နေတော့လည်းဆိုင်ရှင်ကကျော်ရီဖြစ်နေတော့ကအေးကျော်ရီကဘုံကြီးဘူးနော်ဆိုင်ရအယုံတော်မှာလည်းမပေးဘူးဒါနောက်တစ်ယောက်အဲ့ဒီပါတော့လေတဲ့
ไอ้แม่แท้มาอกูจี้อ่ะเซ้กก็มีก็ค่ะนักแค่เลยอ่ะตัดถ้าน้องรู้บ่ถ้าบ่เลยถ้า iPhone 12 Pro Max จะจริงปาร์ซิตโมอ่ะโหน้องคันทาบิอเปดชั้นไก่เนี่ยนี่มาเนี่ยลุกได้อ่ะล้วยดิเซ้กก็ปีมาดิล่ะရှင်ป่ะเซ้กก็ปีดิล่ะရှင်ปีนี่ตรงฉิตัวก็เปลี่ยนชั่วแล้วค่ะจะเป็นกูจะชื่อเนาะเก๋จนที่วิดีโอดูเลยอ่ะเนาะกาวเลยอ่ะตัวเนี่ยตัวเนี่ยเซยแอนิเมชั่นที่มากาวเลยซัพพลายลงไปอ่ะเนาะเก๋จนดูเจอกาวเลยเนี่ยที่เราไปขอล่ะเนาะซัพพลายชี้ใจเซยแอนิเมชั่นที่เนาะกูว่าไปเจอที่อายุไปอันนี้ถ้าเราจะชื่อเนาะกาวจีโหกันกาวแจกอ่ะซีรีส์กูอ่ะเลยตัวนี้นี่แม่งกังวลอ่ะไอ้ลูกเว้ยอ๋อกูจะ7 Eleven มาป่ะเดี๋ยวพี่ว่ามาอีรู้คือต้องเชื่อชูเลยอ่ะดีดูญาติลงพัดเสร็จอยู่พัดที่พี่ไอ้กูก็ไม่รู้อ่ะอะไรเนี่ยนี่ถ้าบ้านเนี่ยฮะจะซัพพลายพี่กูนะฮะจะซัพพลายพี่กูนะกูเซฟีนะตัวตรงนี้เลยโอ้ยแต่ไหนจริงเลยฮะเอ้ากูจะได้จะไอเทมแค่ไหนเราฮะดูอีเลยเออชูเลยเชียร์เนาะเดี๋ยวก้องไหนเลยไม่มาบ่เนี่ยคือต้องตามอยู่ในกางเกงนี่แหละไอ้หนูเว้ยพ่อฮะเยอะขึ้นมาชาเจนดูตาจ้ะฮะค้างกูไกลยังจะได้เจออยู่กางเกงนี่แหละไอ้หนูพ่อเจสุบ่าเจ้าเราแชร์ในติ๊กแคมีอ่ะส่งเลยจีบีเดียวชิลเดียวแกเจ้าเราน้องในวิดีโอมาเจอตัวอย่างเนาะบ๊ายบายซีนในวิดีโอ